但里面保人地上你也嘎达西门给你地上眼转南跑楼前西门给你啊名人龙中也转是因阿都切切名将答应他人的感觉会名你带不会没家可那撇不嘎他你答应他名的你也送花特别给亚比撇将给人米超名上级也会嘎表述的给人比那是但里面保人也嘎达地上米苏亚面得三亚人里面南木公里面内给人也派配面比比三亚米超面内内也嘎达三经营内人你先干过开地吗你帮你再单给未来撇账给人米超面上级也配得保他投边这段表述的一哭那段嘞但里面玩的小段不目边谈拉的不离不卡面账在几月五年没有的命令可能等一年提开地手五年别拉的一边六年一年提开别时间不挖龙州目生口五年是拉多少你也表示也真的给人一场面上级也配合表的你妈那年烈士算安文集团那台那年烈士透露于安娜外配呢第二那年公里如马还及以嘎达西门跟地少言转那年的一间大亚一年分别于公司那阿帕是苏亚勒特那唐朝库尼嘎的博主人们出他给金撇的托长他你答应那路牛族你太阳的大名人撇酸眼鸡妈的一嘎达地少一九班木娘姑也等眼转三间干过家人给人米超娘上几页配马答应那多人也速配娘姑当手来的但人米保人也看苏亚色色嘎给人比内人还记一嘎达先比内人郭龙一嘎达南华一嘎达门当一嘎达门当一嘎达内给人你比内人月底一嘎达沙地一嘎达阿库地少言西门跟查他地户地西亚地是在阿纳丁比那趟那些的库内从阿嘎来是刚少没有来嘎帕安度拉地起一些人来给人有个人苗大西用天秋内米木多可以带嘛哈阿人地少米还记忆嘎达路苗地给人比内列是算应超过比多长地少等长手臂表述给弟弟他你答应那面以困一面古离家来拿的那片发出来生日德言扎达西门欧秋木生日刚才破言对定留多木瓦拉耶稣言是阿纳丁比脑白轮德巴瓦保文姐提开木面古南岸的嘎度西用弄索言呢也配配面呢不忘楼上言是阿纳丁嘎拉对德巴保文姐提开木面古都得得那比楼比太定地古沙木面古楼上言牛大尼牛爷带门看刚西古跟爷爷超面上级配嘎带中他的阿占派不马是刚西看蒙吉内文吉州也表述这一样也关内节约欧苏邦利亚超塞是苦西的蒙吉内马是木坦百姓得一段内容路内阿亚尼巴是木坦婆布西神他的路地亚巴的蒙吉内马是木坦上部中文的路内瑞古马拉贡脑松他比米西因北部家部也关节约欧秋也木瑞坦愿加他的路阿占派不马是刚西内尼塞杜瑞嘎表巴的阿占派不马是刚西耶是木坦乌布里亚牛大哈阿德塞是尼嘎尼里塞阿尼阿提牛大米哈阿德塞是尼嘎尼东塞阿尼阿提内中尼尼嘎尼阿尼阿提是木坦亚美路表坦他巴的阿占派不马是刚西嘎罗是木坦拉美的占比萨点多马撇比德拉尼鲁邦阿汤是木坦布可多美路接纳他巴的是木坦乌布里亚中文的代言嘛八文里的路内瑞古节约欧数的数量西洋农实验北部内实验北部亚马勒麦拉脑松百对没骗门的实验北部家部牛家他喇叭先生表亚人比度瑞嘎肉龙娃爱丽森的股没在部不比肉所有部分目瑞不免拉拉达德米西的米巴瑞嘎马萨欧秋里的路南扎瑞有别的拿瑞肉不免拉马路手把的这盘马肉阿占派不马是港西哈你比肉内阳光路马是木坦部带月别比度瑞股是木坦部辛苦的体楼上拿瑞是你比这差带内比内瑞马肉如也是因为沙点高看你啦吧节约欧神言别亚马撇比
အဲ့ဒီထဲကတဦးကိုစစ်မှုထမ်းဖို့ရွေးချယ်သွားမယ်လို့သိရပါဗျ။စစ်မှုထမ်းဖို့ရွေးချယ်ခံရတဲ့သူဟာအကြမ်းဖက်ဗမာစစ်ကောင်စီကတတ်မှတ်ထားတဲ့စစ်တင်နှန်းကြောင်းတွေမှာစစ်တင်နှန်း3လတက်ရောက်ရမှာဖြစ်ပြီးတင်နှန်းဆင်းပြီးပါကတက်ဆိုင်ရာတက်တွေမှာတာဝန်ထမ်းဆောင်ရမယ်လို့ဆိုပါတယ်။ဒေသခံလူငယ်တဦးကတော့ဒေသရင်းမှာစစ်မှုထမ်းဖို့အကြမ်းဖက်ဗမာစစ်ကောင်စီဘက်ကအမည်စရင်တွေလိုက်လံကောက်ခံနေတာကြောင့်ပြည်သူလူထုကြားစိုးရိမ်ပူပန်မှုတွေမြင့်တက်လာတယ်လို့ပြောပါတယ်။ဖာအန်မျိုးအမှတ်၄ရက်ကွက်ရုံးကုန်းဝင်ကြီးများရုံးနေရာတွင်အကျန်းဖက်စစ်ကောင်စီဘက်မှကားကြီးဖြင့်လက်နက်များတင်ဆောင်လာပြီးလက်နက်ကြီးတက်ဆင်ထားတယ်လို့အကျန်းဖက်စစ်ကောင်စီတပ်နဲ့နှီးဆက်သည့်ဖာအန်မျိုးခံတဦးကပြောပါတယ်။အခုခံတပ်တွေအုတ်တိုင်းနဲ့အသေးချာခိုင်ခိုင်မာမာတည်ဆောင်ထားတယ်။လုံခြုံရေးအတွက်ကင်းဆောင်နေရာတွင်လည်းရုံးကုန်းနဲ့လေးဘက်လေးလံဆောက်ထားတယ်ပထူကြီးဆောက်ထားတယ်လို့အထက်ပါသတင်းရင်းမြစ်ကဆိုပါတယ်။ကရင်ပြည်နယ်ဖာအန်မျိုးနယ်အလန်းဝေးသည့်ရွှေကွန်းလိုနေရာမှာနေသည့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့သည်နေကင်းတွင်စစ်ယူနီဖောင်းဖြင့်မနေရဲကြဘဲလူထုကြားမှအရဲဝတ်ဖြင့်နေထိုင်ကြတယ်လို့ရွှေကွန်းမြို့ခံများထံမှသိရှိရပါတယ်။ထိုစစ်သားများကလက်နက်ကင်အဖွဲ့ရွာလာတိုက်တာကြိုသိရင်ပြေးနိုင်ဖို့အတိပေးကြဖို့လဲရွှေကွန်းမြို့ခံများကိုပြောဆိုထားပါတယ်။ကရင်ပြည်နယ်တွင်အကျန်းဖက်စစ်ကောင်စီကလေရင်ဖြင့်ကြီးမားတဲ့တိုက်ခိုက်မှုမျိုးလှုပ်ဆောင်ဖို့ရှိနေတယ်လို့အကျန်းဖက်စစ်ကောင်စီရဲ့စစ်ဘက်ဆိုင်ရာသတင်းရင်းမြစ်ထံမှသိရှိရပါတယ်။လေရင်နဲ့အကြီးကြီးလှုပ်ဆောင်ဖို့ရှိတယ်။ပြည်တွင်းကတက္ကသိုလ်ဝန်ထမ်းဆောင်မွေးဝဲမပြီးကြသေးလို့စောင့်နေတာပြီးတာနဲ့လှုပ်ဆောင်ဖို့ရှိတယ်ဟုဆိုပါတယ်။ခန့်မှန်းကြည့်တာတော့ KNU ကိုအဓိကနေရာဖြစ်နိုင်တယ်လို့ကရင်နယ်ခြားစောင့်တပ်ကိုလည်းအဓိကနေရာဖြစ်နိုင်တယ်။နှစ်နေရာလုံးရောပြီးတပြိုင်တည်းချနိုင်တယ်။အထူးခြားချက်တစ်ခုကKNU နဲ့ကချင်လွတ်မြောက်ရေးတပ်မတော်တို့ဟာအကျန်းဖက်ဗမာစစ်ကောင်စီကိုစယ်စုနှစ်ပေါင်းများစွာတော်လှန်ခဲ့တာမှအခုလိုတစ်ချိန်တည်းမှာအချိန်ကြိုက်ထိုးစစ်ဆင်တိုက်ခိုက်တဲ့ဖြစ်ရမျိုးကိုအလွန်ရှားပါးပြီးထူးခြားလာပါတယ်။အကျန်းဖက်ဗမာစစ်အာဏာရှင်တွေဟာနှစ်ပေါင်းများစွာတိုင်းရင်းသားတွေကိုသွေးခွဲတာကိုအဓိကလုပ်ခဲ့တာမို့အရင်ကဆိုရင်တောင်ပိုင်းက KNU တိုက်နေချိန်ဆိုရင်မြောက်ပိုင်းကကချင်လွတ်မြောက်ရေးတပ်မတော်ကိုအပြစ်ရထားတတ်တယ်လို့ကချင်လွတ်မြောက်ရေးတပ်မတော်ကိုတိုက်နေပြီဆိုရင်လည်း KNU ကိုအပြစ်ရဒီမျိုးကိုအစိုးဆက်ကျင့်သုံးခဲ့တာဖြစ်ပါတယ်။ဒါပေမဲ့နိုင်ငံတော်ဝန်ကပြည်သူအလုံးနီးပါးပါဝင်လာတဲ့တော်လှန်ရေးမှာမြေနောင်သုံးဖွဲ့က2028စစ်စင်ရေးနဲ့စစ်ရေးလေးလာသူတွေကချင်လွတ်မြောက်ရေးတပ်မတော် KNU တို့ရဲ့မတ်လ9ရက်ထိုးစစ်တွေကလည်းစစ်အုပ်စုကိုထိနာစေခဲ့ပြန်ပါတယ်။ကျိုက်တုံမြို့အကျန်းဖက်စစ်ကောင်စီဗျူဟာကုန်းစခန်းတိုက်ခိုက်သိမ်းပိုက်စဉ်တွင်အကျန်းဖက်စစ်ကောင်စီတပ်မှလေရင်ဖြင့်အဆက်မပြတ်ဘုံကျဲပစ်ခတ်မှုလှုပ်ဆောင်ခဲ့သည့်ကြားမှစခန်းကိုသိမ်းပိုက်နိုင်ခြင်းဖြစ်သည်ဟုအမည်မဖော်လိုသူဒေသခံတဦးကလည်းပြောသည်။ KNU ဒူပလာယာခရိုင်ကော့ကရိတ်မြို့နယ်တောင်ပိုင်းရှိနှစ်ပေါင်း30နီးပါးသက်တမ်းရှိကျိုက်တုံမြို့အခြေစိုက်အကျန်းဖက်စစ်ကောင်စီဗျူဟာကုန်းစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ဖွဲ့ကမတ်လ14နေ့ညနေပိုင်းတွင်တိုက်ခိုက်သိမ်းပိုက်လိုက်ကြောင်းသိရသည်။အဆိုပါကြိုက်တုံမြို့အကျန်းဖက်စစ်ကောင်စီဗျူဟာကုန်းစခန်းသိမ်းတိုက်ပွဲတွင်အကျန်းဖက်စစ်ကောင်စီတပ်ထံမှလက်နက်ခဲယမ်းစသည့်ပစ္စည်းများကိုသိမ်းဆည်းရရှိမှုအတိအကျမသိရှိရတော့လဲစခန်းကုန်းကိုအပြီးသိမ်းပိုက်နိုင်ပြီဟုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ဤဆက်သူတဦးကအတိပြုပြောသည်။ကြိုက်တုံမြို့ရှိအကျန်းဖက်စစ်ကောင်စီဌာနဆိုင်ရာရုံးများအားလုံးကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်သည့်တော်လှန်ရေးတပ်ဖွဲ့တို့တိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့ပြီးအကျန်းဖက်စစ်ကောင်စီဗျူဟာကုန်းစခန်းကိုမတ်လ14ရက်နေ့ညနေ4နာရီခန့်တွင်ထပ်မံသိမ်းပိုက်လိုက်ခြင်းဖြစ်ကြောင်းမြေပြင်သတင်းရင်းကပြောသည်။ကြိုက်တုံမြို့အကျန်းဖက်စစ်ကောင်စီတပ်ဗျူဟာကုန်းစခန်းကို1998ခုနှစ်ကတည်းကအခိုင်အမာလာရောက်အခြေချတည်ဆောက်ထားသောစခန်းတစ်ခုဖြစ်သည့်အသေးစိတ်ပါမှမသိရှိရသေးဘူး။စခန်းတော့ရပြီဟုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ဤဆက်သူတဦးကအတီးပြုတ်ပြောဆိုသည့်ဒေသခံကတိုက်ပွဲကမနေ့ကစပြီးပြင်းထန်လာဒီနေ့လည်းတနေကုန်ဖြစ်တယ်။နေရင်တွေလည်းအကြိမ်ပေါင်းများစွာလာဖြစ်တယ်။ဒီညနေတော့စခန်းကုန်းရသွားပြီးကြားတယ်ဟုပြောသည်။နတ်တလောမြောက်ရီမြို့အနီးဝန်းကျင်တွင်အကျန်းဖက်စစ်ကောင်စီတပ်နှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များစစ်ရေးတင်းမာမှုဆက်ရှိနေပြီးဒေသအတွင်းတိုက်ပွဲများဆက်လက်ဖြစ်ပွားမိတဲ့တွင်များပြန့်နှံ့နေမှုကြောင့်မြောက်ရီမြို့ဒေသခံများစိုးရိမ်ပူပန်မှုများမြင့်တက်နေကြကြောင်းသိရှိရသည်။က
ကရင်ပြည်နယ်နယ်ဆက်မြောက်ရီမြို့ရေပူကျေးရွာစာတင်ကျောင်းနီးနေထိုင်သည့်ကရင်လက်နက်ကင်တပ်ဖွဲ့ဝင်တအူးမန်လာဆက်သုံးရက်ညပိုင်းကနေအိမ်ခြံဝင်းအတွင်စကားများခိုက်ရန်ဖြစ်ပွားစဉ်ပြစ်ခတ်ခံရပြီးတေဆုံးသည့်တရင်အားပြည်သူကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်ပြစ်ခတ်သည်ဟုစစ်တပ်ကတရင်မှလိုက်လံဖြန့်နေကြကြောင်းမြို့ခံများကပြောသည်ရမန်နေ့ဖြစ်စဉ်နှင့်ပတ်သက်၍ရေပူရွာအမှ
Shetty Danya Miapie, Nyawri Se Yongdu, Yoshi Lajang, Nyawri Mu, Neta Song Talongjo Yeta Puega, Lilan Bika Shinlin Kejang, a Jan Pesic Gongsi Daga, Lumu Goye Samyana Miabo Ne, Didakan Lena Gai Pue Miajare, the Din Lilan Tianwe Gajin Piadi, Nyaga, Yakwate, Jangji Napi Jare, Pitu Gagwe Yeta Puere Ne Pikong Bisobi, Gibong Nabo, Naudo, Neta Song Dagari, Yakwate Winara, Miajibe, now Luna Denga Late, Mountwa Tuare, Yibu Yakwaka, Puezi Wimbi, Losaka in Sadu Miare, Kamang Kabu, Gaitan, Gayon Point, Sign Point, Gary Lope, Yasichare, Lodri, Lojadu, and Niare, who Yibu Yakwa Nabi do the Uga, Biodi, Pidu Gagwe, the Puemia, Murin, Wayo, Pikati, Adre, Sova, Gayen, Lena Gaya Puewin, Gayson, the Hu Soga, a Jampa Sikongsi Daga, ตะเถนมาเผ่นเวณีจองสิกองสีเนนีเสติตะเถนยีเมียกาเปียวติอภเวซีဝင်ทาบีอโลลุเตเอ็งกเขียนพิจารากาณีพิจาราเตี่ยวติเดเตี่ยวตันยายะเรเอรามาญาวรีลงจงยีเล่ณีเดเนจาส่งตัดตุยยောက်ลาบีตะเนช่องลั่นจิตตาမျိုးရှိเดเอรากูปิตุกากวยเยตะภွေรีญีนีกงยะกั่วบักกาณียีปูยาบัดลาเรโซบีพิจาขะจาเรลุตะเถนฤตินจาจีนันฤลิงตินจารามျိုးลุตาหุอาจารย์พัสสิกองสีตะเนนีเสตุตะเถนยีเมียกาเปียวติ